တနင်္လာလုံးပဲမင်္ဂလာပါ Adobe Village ကနေပြီးတော့ဖွင့်နေ Photoshop for Photographers ကျွန်တော်တို့ဒါ episode 28ခုမြောက်ကနေပြီးတော့တပုံစီရီအားလုံးကိုပြန်နေကြိုဆိုပါတယ်ကျွန်တော်တို့ admin ရဲတူအောင်ပါအဲ့တော့ကျွန်တော်တို့ဒါ episode 26ခုမြောက်မှာပေါ့နော်ဒါ portrait နဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးခဲ့တဲ့ဒါသူ့ရဲ့ shape မှာဆိုလို့ရှိရင် landscape editing ပေါ့နော်ဘယ်လိုမျိုးပြုလုပ်ရမလဲဆိုရဲ့အားနဲ့ပတ်သက်ပြီးတော့သင်ပေးခဲ့ပါတယ်အဲ့တော့ဒီနေ့ episode 28ခုမြောက်မှာကျွန်တော်တို့ဒါဘာနဲ့ပတ်သက်ပြီးတော့ဆက်သွားမလဲဆိုလို့ရှိရင် studio editing in photoshop ပေါ့နော်ဒီ studio မှာရိုက်ခဲ့တဲ့ပုံတွေဒီလိုမျိုးရိုက်ခဲ့တဲ့အချိန်မှာတချို့ပြဿနာလေးတွေရှိနိုင်တဲ့ပုံတွေပေါ့နော်ပြဿနာတော့မဟုတ်ပါဘူးလိုအပ်ချက်လေးတွေရှိတဲ့ပုံလေးတွေကိုဘယ်လိုမျိုး photoshop ထဲမှာပြုပြင်လို့ရလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့သင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီပုံမှာဆိုလို့ရှိရင်ဒါ backdrop ထည့်နေပေါ့နော်ကျွန်တော်ဒီ studio မှာဒါကိုယ့်ရဲ့ backdrop ကကိုကြိုက်တဲ့ crop အချိုးမျိုးမရတာမျိုးတွေပြီးကျွန်တော်ဒီ seamless backdrop တွေဘယ်လိုမျိုးဒါအခုသင်ပေးမှာပေါ့နော်ဘယ်လိုမျိုးထည့်ရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်အတူတူလေ့လာမှာဖြစ်ပါတယ်အဲ့တော့ဒီမှာပုံမှန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါမူရင်းရှိတဲ့ပုံပေါ့နော်ဒါအောင်မှကျွန်တော်ကဒီ crop tool လေးနဲ့ယူပြီးတော့သူ့ကိုကျွန်တော်ကဘဲဘက်အနာသားလေးပါပို့ပြီးတော့ထည့်ခြင်းတဲ့အတွက်ကြောင့်မလို့ဘာလို့ထည့်မှာတော့ကျွန်တော်ဒီ seamless backdrop ပေါ့နော်ချုပ်ရိုးအကြောင်းမရှိတဲ့ backdrop မျိုးဒါထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ crop tool လေးနဲ့ကျွန်တော်ဘဲဘက်ကိုနည်းနည်းလေးတိုးပြီးယူထားတယ်ပေါ့နော်အဲ့တော့ကျွန်တော်တစင်းချင်းစီဘယ်လိုမျိုးအသေးစိတ်ပြုလုပ်ရလဲဆိုတာကိုအတူတူလေ့လာကြည့်မယ်ဒါမဲ့ဒီ motivation ဖြစ်အောင်လို့ပေါ့နော် after အသုံးပြုပြီးတဲ့ပြုလုပ်ပြီး effect ကိုကျွန်တော်ပြလိုက်မှာပေါ့နော်ဒီလိုမျိုးကျွန်တော်တို့ဒါပြုလုပ်လို့ရပါတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါ seamless backdrop technique ဖြစ်ပါတယ် okay အဲ့တော့ဒီ effect လေးရအောင်ကျွန်တော်တို့ဒီ studio မှာရိုက်ခဲ့တဲ့အခုလိုမျိုးကျွန်တော်ရှုပ်ရှက်ခတ်နေတဲ့ပုံတစ်ပုံကိုဘယ်လိုမျိုးပြုလုပ်ရမလဲဆိုတဲ့အရာကိုအတူတူလေ့လာကြည့်အောင်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာ shift key နဲ့အကုန်လုံးကိုဒါလူချင်းမင်းတို့ photographer တွေနဲ့အတူတူ photo editing လုပ်မှဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးကိုကျွန်တော်က delete key လေးနဲ့ပြန်ယူလိုက်မယ်ပြီးရင်ကျွန်တော်ပုံမှန်ပေါ့နော်မူရင်းရှိတဲ့ aspect ratio size အတိုင်းကိုကျွန်တော်ပြန်ထားလိုက်မယ်ပေါ့နော်ဒါမှသာလင်အတူတူလေ့လာရတာအဆင်ပြေမှာဖြစ်ပါတယ်အဲ့တော့ကျွန်တော် project photo download လေးနဲ့မှထည့်ထားမယ်ဒီ photo ကကျတော့ဒီလိုအချိုးဖြစ်မယ်ပေါ့နော်ဒါအကုန်မှကျွန်တော်တို့က crop ပြန်လုပ်ပြီးတော့နည်းနည်းလေး extend ပေါ့နော်ဆွဲဆန့်မှဖြစ်တဲ့အတွက်ကြောင့်မလို့ shortcut key c ကိုယူလိုက်တယ် c ကဘာဖြစ်လို့ယူရအောင်ကျွန်တော် crop tool ရဲ့ shortcut key ဖြစ်လို့ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်ကပုံကိုဘဲဘက်နားလေးကိုနည်းနည်းလေးတိုးပေးလိုက်မယ်သူ့ရဲ့ reference point လေးကိုလည်းအလယ်နားလေးမရောက်တရောက်ဒီမှာကျွန်တော်အဆင်ပြေသလိုပေါ့နော်ယူလိုက်မယ်ပေါ့နော် accommodation ကိုကြိုက်သလို crop ကိုယူလို့ရပါတယ်ကျွန်တော်လည်းမှအတူတူယူစီရမလို့ပါအဲ့တော့ဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော် crop ယူထားတဲ့ background ကို lock ချထားတဲ့ layer ဖြစ်ရှာဒါမှမဟုတ်ကျွန်တော်နောက်တစ်ဆင့်ဘာလုပ်ရမလဲဆိုလို့ရှိရင် subject ကို selection ပေးဖို့တူတယ်ပေါ့နော်ဒီအတွက်ကြောင့်မလို့ကျွန်တော်တို့က object selection tool နဲ့ယူပြီးတော့ဒါ select လုပ်လို့ရပါတယ် subject ကိုပေါ့နော်အဲ့တော့ကျွန်တော်ကအချိန်ကုန်မှာဖြစ်တဲ့အတွက်ကြောင့်မလို့တိတ်ပြီးတော့ကျွန်တော်ဒီ object selection tool ကိုမသုံးပြတော့ဘူးကျွန်တော် save ထားတဲ့ selection တစ်ခုကိုပဲယူပြီးတော့ပေါ့နော် save ထားတဲ့ selection တစ်ခုဆိုတာဒီ model ပေါ့နော် model selection ကိုကျွန်တော် save ထားတယ်လူကြီးမင်းတို့ဒါတခြားအရာတွေလည်းတင်ပေးစရာရှိသေးတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီကောင်လေးကိုအရင်ဆုံး select လုပ်ပြီးတော့ပြမယ်ပေါ့နော်ဒါ object selection tool နဲ့လူကြီးမင်းတို့ရဲ့ set ထဲမှာယူမယ်ဆိုလို့ရှိရင်အတူတူပါပဲဟုတ်ပြီနော်ဒါဘာမှကြီးတခြားဒီ photoshop ကနေပြီးခွဲခြားစရာရှိတဲ့မပြတ်မသားတဲ့စီ selection ကိုသူမလုံးနိုင်တဲ့အပိုင်းတွေတခုမှမရှိဘူးကျွန်တော်လည်းဒါအတူတူပဲဖြစ်နေမယ်ပေါ့နော်အဲ့တော့ဒီလိုမျိုးကျွန်တော် subject ကို selection လုပ်ပြီးတဲ့ချိန်မှာကျွန်တော်တခုပြောပြချင်တာက control key command key နဲ့ကျွန်တော်ဒီ duplicate မလုပ်နဲ့ပေါ့နော်တကယ်လို့ control key command key နဲ့ duplicate လုပ်လိုက်မယ်ဆိုလို့ရှိရင် lock ကိုဖြုတ်လိုက်မယ်ပေါ့နော်ဘာဖြစ်သွားလဲဆိုလို့ရှိရင်ဒီ selection လုပ်ထားတဲ့အပိုင်းသား layer တစ်ခုကိုပဲကျွန်တော်ဒီတက်တက် layer တစ်ခုပြစ်ထပ်ပြီးတော့ပေါ်ပြမှာဖြစ်တယ်ပေါ့နော်အဲ့တော့တစ်ခါတလေကြာလို့ရှိရင်ကျွန်တော်က background က pixel တွေပါပါခြင်းတဲ့အခြေအနေမျိုးတွေရှိတယ်ပေါ့နော်ဒီလိုမျိုးအခြေအနေမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ select လုပ်ထားတဲ့ layer တစ်ခုအဲ့တော့ select ထဲကိုသွားမယ် low selection နဲ့သွားပြီးတော့ကျွန်တော် model ကို selection ပေးလိုက်မယ် okay အဲ့တော့ model ကို selection ရပြီအဲ့လိုရပြီးအချိန်မှာကျွန်တော်တို့ရဲ့ background layer ကလော့ချထားတဲ့ပုံစံမျိုးဖြစ်နေလိမ့်မယ်ဒါကမှကျွန်တော်ကဒီနောက်က pixel တွေပါအကုန်လုံးတစ်ခါနဲ့ပေါ်ပြီးတော့ layer တစ်ခုမှသွားပြီးတော့ဖြည့်ခြင်းနဲ့ဆိုလို့ရှိရင်ဒီနီးလန်းလေးကိုသုံးပါเนาะ background layer ကိုကျွန်တော်တို့အခုဒါရွေးထားတယ်ဒီ layer တစ်ခုတည်းပဲရှိတယ်ပြီးရင်ကျွန်တော် model ကို selection လုပ်ထားတယ်အဲ့လိုမျိုးလုပ်ထားပြီးတဲ့ချိန်ကြာမှလာနေကျွန်တော်ဒီ background layer ကိုဒီအောက်ကအပေါင်း icon လေးတွေကိုကျွန်တော်ဖြည့်ပေးလိုက်ဟုတ်ပြီเนาะဒါဆိုလို့ရှိရင်နောက်ထပ် copy ကူးထားတဲ့ background copy ဆိုပြီးတော့ပေါ်လာလိမ့်မယ်အဲ့တော့ကျွန်တော်က lock လေးကိုဖြုတ်ပေးလိုက်မယ်ဟုတ်ပြီเนาะဖြုတ်ပေးပြီးလို့ရှိရင်သူ့ကိုကျွန်တော်က mask out လိုက်
တော့ဒီသဘောတရားဘာလဲဆိုလို့ရှိရင်ပထမကျွန်တော်ပြောပြတယ် control ကြီးကိုမန်းကြီးနဲ့တခါလဲကျွန်တော် duplicate လုပ်လိုက်မယ်ဆိုလို့ရှိရင် model ကြီးပဲတက်တက်လေယာတစ်ခုဖြစ်နေထပ်ထွက်သွားလိမ့်မယ်ဒီလိုမျိုးပုံစံကိုကျွန်တော်ကမလိုချင်ဘူးအနောက်မှာရှိနေ pixel background လေယာမှာရှိနေတဲ့ pixel တွေကိုပါလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့အခုလိုမျိုးကျွန်တော်ကတဆင့်ခံပြီးတော့အပေါင်း icon လေးကိုနှိပ်ပြီးတော့ဒီ background လေယာကို duplicate လုပ်တယ်လုပ်ပြီးတော့မှဒါနဲ့ကျွန်တော် layer mask ကိုအုပ်လိုက်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် background layer ကိုဖြောက်မယ်ပြီးကျွန်တော် layer mask ကို shift key နဲ့ဖြောက်ပြီးကြည့်မယ်ဆိုလို့ရှင်အခုလို့နောက်က background pixel တွေပါလာတာကိုမြင်ရမှာဖြစ်ပါတယ်โอเคနော်အဲ့တော့ဒီမှာကျွန်တော် shift key နဲ့ပြန်ဖွင့်မယ်ဆိုလို့ရှင်လည်း layer mask အုပ်ထားပြီးသားပဲကျွန်တော်တကယ်လို့လိုရယ်ဆိုလို့ရှင် background pixel တွေကိုဒါလိုအပ်တဲ့ချိန်တွေလည်းကျုံလာနိုင်တယ်ဒီလိုကြောင့်မလို့ကျွန်တော်ပြန်ယူရတာမျိုးတွေရှိတယ်ဗောနော်အဲ့တော့ကျွန်တော်ဒီနီလန်းလေးကဒါ layer ကို duplicate လုပ်တဲ့နီလန်းလေးပဲဗောနော်တို့တို့ဒါနည်းနည်းလေးကွာလာလေးကိုကျွန်တော်ဒီမျက်စိရဲ့မှာမြင်စေချင်လို့ရှင်းပြခြင်းဖြစ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်နောက်ထပ်ဘာလုပ်မလဲဆိုလို့ရှိရင်အဲ့တော့နောက်တစ်ဆင့်ကိုမသွားခင်ဒီ background copy လေးကိုကျွန်တော် model ဆိုပြီးတော့နာမည်ပေးလိုက်ဟုတ်ပြီနော်အဲ့တော့ model subject ပေါ့ဗျာ SUB JCD subject layer ပေါ့နော်ဟုတ်ပြီသူကျွန်တော်ခဏဒီတိုင်းပဲထားထားလိုက်မယ်ဘာမှမလုပ်ဘူးပြီးရင်ကျွန်တော် background layer ကို copy ကူးမယ် control g command g နဲ့ပဲ duplicate လုပ်မယ်အဲ့တော့ဒီ background copy ကကြတော့ကျွန်တော်ဘာလုပ်မလဲဆို shadow ဆိုပြီးနာမည်ပေးလိုက်ဟုတ်ပြီနော်အဲ့တော့ shadow ကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီ seamless backdrop ပေါ့နော်ဒီချုပ်ရိုးအကြောင်းမရှိတဲ့ဒီ backdrop ကိုကျွန်တော်ထည့်တဲ့ချိန်မှာအခုကျွန်တော်မူရင်းပုံမှာရှိနေတဲ့ shadow လေးကိုခိုးပြီးတော့ထည့်ချင်တာဒီအတွက်ကြောင့်မို့ကျွန်တော်တို့က background layer ကိုပေါ့နော်ဒီ background layer မှာပဲကျွန်တော်က pixel ရှိတဲ့အတွက်ကြောင့်မို့လို့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဒီ background layer မှာပဲ shadow ရှိတဲ့အတွက်ကြောင့်မို့လို့တတ်တတ်ကြီးကိုကျွန်တော် shadow ကိုပြုတ်လုပ်ပြီးတော့မထည့်ချင်ဘူးရှိပြီးသားဒီ model ရဲ့background layer က shadow ကိုထည့်ခြင်းတဲ့အတွက်ကြောင့်မလို့သူ့ကျွန်တော်ကခိုးပြီးထည့်အဲ့တော့ဘလို့ထည့်မှာလဲဆိုလို့ရှင်ကျွန်တော်လက်ဆူ2ပေါ့နော် selection 2တခုခုအစဉ်ပြေရရတယ်ပန်2နဲ့ပြုတ်လို့လဲရတယ်ဒါပေမဲ့ကျွန်တော်ကဒီမှာဒီ freehand နဲ့မှာအတုံးပြုတ်ရတာလွယ်တဲ့လက်ဆူ2ကိုကျွန်တော်ယူလိုက်မယ်သူ့ရဲ့ shock key ကဘာလဲဆိုလို့ရှင် L ဖြစ်တယ်ပေါ့နော်အဲ့တော့ L key လေးကိုကျွန်တော်နှိပ်လိုက်okay အဲ့လိုနှိပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ကဒီ lasso 2ရဲ့အပေါ် option ဘာလေးလေးကိုတစ်ချက်သွားကြည့်အောင်ပေါ့နော်ဒီမှာ feather demo က 15px တဲ့15 pixel ဖြစ်နေရတယ်ကျွန်တော်ကဒီလိုမျိုး feather demo ကိုမထည့်ချင်ဘူး0ဖြစ် shadow ဖြစ်တဲ့ pix sorry ကျွန်တော်ဒီ shadow ဖြစ်တဲ့ selection တစ်ခုကိုပဲထည့်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ0 pixel တွေကိုဖြည့်ပြီး enter ခေါက်လိုက်မယ်တကယ်လို့သင်က maskbox user ဆိုလို့ရှိရင် rectangle လေးကိုနှိပ်လိုက်မယ်ပေါ့နော်ပြင်ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင် lasso 2ကိုယူထားတေးကြပြီတေးကြပြီဆိုလို့ရှိရင်ကျွန်တော်ဒီနားလေးကိုကြည့်ကြည့်လိုက်သူ့ရဲ့ shadow လေးကကျွန်တော်ရှိအဲ့အပိုင်းသားလေးကိုကျွန်တော်တက်တက်လေးကိုယူသွားမယ်ပေါ့နော်ပြီးမှကျွန်တော်ဒီအစ်စ်ထဲတဲ့ backdrop မှာတွန်းပြီးဒီ shadow လေးကိုကျွန်တော်ခိုးပြီးထည့်ဟုတ်ပြီနော်ခိုးထည့်လဲဆိုတာကျွန်တော်စကားဖြစ်ပြောတာခိုးထည့်စရာတော့မလို့ကတ်ပြီးထည့်တာပေါ့နော်ဟုတ်ပြီနော် shadow အစ်စ်မလုတ်ချင်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတ်ပြီးထည့်မယ်အဲ့တော့သူ့ကျွန်တော် selection လုပ်ဖို့လို့အဲ့တော့ selection လုပ်လိုက်မယ်ဒီမှာဆိုလို့ရှိရင်တိရွက်ကလေးတွေလာမျိုးရှိတယ်ပေါ့နော်အဲ့တော့တိရွက်ကလေးတွေကိုလည်းကျွန်တော်အကုန်လုံးယူလိုက်မယ်ယူပြီးရင်ဒီမှာသူ့ကိုကျွန်တော်ကရှိပြီးသား shadow ကို selection လုပ်လိုက်မယ်လုပ်ပြီးတဲ့ချိန်မှာကျွန်တော်ကဒီနောက်က background ကိုမပါခြင်းတဲ့အတွက်ကြောင့်မလို့ပြန်ပြီးတော့အနားသားကိုပြန်နှုတ်မယ်ဘာနဲ့နှုတ်မှာတော့ order key option key လေးနဲ့ပြန်ပြီးတော့နှုတ်လိုက်မှာပေါ့ဟုတ်ပြီနော်ကျွန်တော်တို့မလိုချင်တဲ့အသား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 အောင်ဖြစ်တယ် sorry မလိုချင်တဲ့အနာသားကိုပြန်ပြီးတော့လီးထုတ်ပစ်လိုက်မယ်ပေါ့နော် okay ဒီလိုမျိုးရပြီဆိုလို့ရှိရင်ကျွန်တော်ကဘာမှလုပ်စရာမလိုဘူးသူ့ကျွန်တော် layer mask လေးထပ်အုပ်ပေးလိုက်ဒါဆိုလို့ရှိရင်လည်းကျွန်တော်တက်တက်ပေါ့နော်ခွဲထုတ်ထားတယ် shadow ယူထားတယ် layer လေးကိုကျွန်တော်တက်တက်ထည့်ရမယ်ပေါ့နော်အဲ့တော့ခဏလေးသူ့ကျွန်တော်ပြီးကြမှာအသုံးပြု okay အဲ့တော့နောက်တစ်ဆင့်အနေနဲ့ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ဒီမှာကျွန်တော် shadow လေးခွဲပြီးွားပြီ subject ကိုလည်း layer တစ်ခုအနေနဲ့တသက်ကြီးခွဲထုတ်ပြီးွားပြီပေါ့နော်အဲ့လိုခွဲထုတ်ပြီးတဲ့ချိန်မှာကျွန်တော်ရဲ့ backdrop ကိုထည့်လို့ရပြီအဲ့တော့ဘယ်လိုထည့်ရမလဲဆိုလို့ရှိရင် background layer ကိုလာတယ်ဘာဖြစ်လို့လာလဲဆိုလို့ရှိရင်ကျွန်တော် new layer ဖြစ်ခေါ်တောင်းမဲ့ layer ကို background layer ရဲ့အပေါ်မှာမြင်စေချင်တဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့တော့ဘာလုပ်မလဲကျွန်တော်တို့ဒီမှာအပေါင်း icon လေးကိုနှိပ်မယ်ဘာဖြစ်လို့နှိပ်တာတော့ create new layer new layer တခုဖြစ်နေကျွန်တော်ခေါ်တောင်းနေတဲ့အတွက်ကြောင့်မလို့အဲ့တော့ဒီ layer 1မှာကျွန်တော်ကဘယ်လိုနာမည်ပေးလိုက်မလဲဆိုတော့ backdrop ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်ဟ
ဟုတ်ပြီနော်အဆင်မလက်စ်ဘက်ဒရော့ဒီအဆင်ပြေတာပေးလိုက်ရတယ်ဘက်ဒရော့ဆိုလို့ရှိရင်ကျွန်တော်ရပြီအဲ့တော့ဘက်ဒရော့ဘယ်လိုထည့်မလဲဆိုလို့ရှိရင်ကျွန်တော်က gradient 2နဲ့ထည့် gradient 2ရဲ့ shortcut key ကဘာလဲဆိုလို့ရှိရင် g key ဖြစ်တယ်အဲ့တော့ကျွန်တော်က g ကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင် gradient 2ကိုရောက်သွားတယ်တကယ်လို့ shortcut key ကိုမတီးဘူးဆိုလို့ရှိရင်လည်းကျွန်တော်ဒီမှာ eraser 2ရဲ့အောက်မှာရှိရင် gradient 2ပေါ့နော်ဒီကောင်လေးကိုကျွန်တော်နှိပ်ပေးလိုက်သူ့ရဲ့ family မိသားစုဝင်တွေကိုတလဲစီပြောင်းသုံးနေတယ်ဆိုလို့ရှိရင် shift နဲ့ g လေးနဲ့ကိုကျွန်တော်တလဲချင်းစီနှိပ်ပေးလိုက်ပါတော့ဒါဆိုလို့ချင်းအဲထဲမှာလူပင်ပတ်နေလေပေါ့နော်โอเคအဲ့တော့ဒီလိုပတ်တဲ့ချိန်မှာဘာဖြစ်လဲဆိုလို့ချင်း gradient က default မဖြစ်ဘူးဒီတော့ကြောင့်ကျွန်တော် d key ကိုနှိပ်လိုက်ဟုတ်ပြီနော်အဲ့တော့ layer ရဲ့ဒီ layer တက်မလေးပေါ့နော် layer တစ်ခုမှာ layer နဲ့ layer mask ဆိုတာရှိတယ်ကျွန်တော်ရှင်းပြခဲ့ပြီးပါပြီအဲ့တော့ layer ရဲ့ default foreground color ဒီအမဲအောင်ဖြစ်တယ် layer mask ရဲ့ default foreground color ဒီအဖြူအောင်ဖြစ်တယ်ဟုတ်ပြီနော်ဒါလေးကိုကျွန်တော်ရှင်းပြခဲ့ပြီးပါပြီအဲ့တော့ကျွန်တော်ဒီမှာ layer အနေနဲ့ရွေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဟုတ်ပြီနော်ကျွန်တော်ဒီမှာ d key ကိုနှိပ်လိုက်တဲ့ချိန်မှာ foreground color အမဲအောင်ဖြစ်တဲ့ d board icon လေးမှာလည်းဘာဖြစ်ပြတာတော့အမဲအောင်လေးဖြစ်ကျွန်တော်တို့ပြတာဟုတ်ပြီနော်ဒါ default နဲ့ပြချင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ backdrop ကို color change တော့မယ်ပေါ့နော် color ပြောင်းပေးမယ်ကျွန်တော်ဘယ် color ကိုထည့်မှာလဲဘယ်လိုမျိုး color ရှိတဲ့ backdrop ကိုထည့်မှာလဲဆိုတော့အခုနီလန်းနဲ့အခုဆက်သွားမယ်နီလန်းနဲ့ထည့်လို့ရတယ် okay အဲ့တော့ကျွန်တော်တို့မှာ gradient 2ကိုယူပြီးွားရင်ဆိုလို့ရှင်သူ့ရဲ့ upon option bar ထဲမှာ d slider bar လေးကိုကျွန်တော်တစ်ချက်ခောက်လိုက်တယ်ခောက်ပြီးရင်ကျွန်တော် basic ထဲမှာဟုတ်ပြီနော် foreground to background ကိုကျွန်တော်ယူပေးထားဒါမှသာနေကျွန်တော် color ပြေးလို့ရမယ်အဲ့တော့ကျွန်တော်ဒီမှာ highlight မှာဘာထည့်မလဲဆိုလို့ရှင် devil ကလေးနှိပ်လိုက်တယ် highlight မှာဒီ backdrop မှာရှိနေတဲ့ဖြူရောင်နှီးပါတန်းနေတဲ့ color ကိုကျွန်တော်တို့ကအခုလိုမျိုး eyedropper tool နဲ့ထောက်ပြီးထည့်လိုက်မယ်အဲ့လိုမျိုးထည့်လိုက်တဲ့ချိန်မှာ color picker ထဲမှာလည်းဒီမှာကျွန်တော်တို့ eyedropper နေပြီးရောသူချီယာခံမိရဲ့ trace လုပ်မိတဲ့ pixel ကိုအခုလိုပြနိုင်မယ်တကယ်လို့ eyedropper 2ကတိတ်ပြီးတော့အလုံးမလုံးနိုင်ဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာ eyedropper 2အခုဒါ default အနေနဲ့ဝင်နေပါတော့အဲ့တော့ eyedropper 2မှာ sample size မှာကိုယ့်ရဲ့ pixel အမျိုးအစားပေါ်မူတည်ပြီးတော့ 3x3 aperture ဒါမှမဟုတ်ကျွန်တော် 5x5 aperture ဒါမှသာလေပြန်များဖြစ်တဲ့ pixel ကိုချီယာခံနိုင်မှာဖြစ်တယ်ပေါ့နော်တကယ်လို့ point sample ဖြစ်သွားယူမိမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီလိုမျိုးpixel တစ်ခုချင်းစီဖြစ်ပြီးတော့ noise လို့မျိုးပုံစံလေးဖြစ်နေလိမ့်မယ်ဒါတိတ်ပြီးတော့အဆင်မပြေဘူးဒီအတွက်ကြောင့်မလို့ 3x3 ဒါမှမဟုတ် 5x5 အဲ့လိုမျိုးလေးကျွန်တော်ပြောင်းထားပြီပေါ့နော်ခုဆိုလို့ချင်း sample မှာဆိုလို့ရှိရင် current ဘီလို့အကုန်အဆင်ပြေတယ်ဒါပေမဲ့ကျွန်တော်က highlight လေးကိုနည်းနည်းလေးတိုးပြီးတော့မြင်စေချင်တဲ့အတွက်ကြောင့်မလို့ဒီကောင်လေးကိုကျွန်တော်နည်းနည်းလောက်လေးအပေါ်ဆွဲထားလိုက်မယ်ပြီး okay နှိပ်လိုက်မယ်ဒါဆိုလို့ချင်း highlight အတွက်ဘယ်ရာရဲ့ highlight အတွက်တော့ကျွန်တော်တို့ထဲမှာ backdrop ရဲ့အရာ highlight အတွက် color တမပြီးသွားပါပြီပြီးကျွန်တော်ဒီမှာ shadow လေးကို devil ကလေးလေးနှိပ်ပေးလိုက်ဒီမှာဆိုလို့ရှိရင်အဲ့ဒါမဲ့ပုံမှန်ရှိနေတဲ့မူရင်း backdrop မှာရှိနေတဲ့အမဲအောင် color pixel ကိုကျွန်တော်တို့ကအခုလိုမျိုး eyedropper tool လေးနဲ့ခြေအားခံပြီးထည့်ပေးလိုက်မယ်ဒီမှာတော့ကျွန်တော်အရင်ကြီးတော့မမဲတော့ဘူးเนาะတိတ်ပြီးတော့ကြည့်လို့မကောင်းပါဆိုလို့အဲ့တော့ okay နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ရပြီ okay ထပ်နှိပ်လိုက်မယ်အဲ့တော့ဟုတ်ပြီကျွန်တော်အခုမှ gradient 2ကိုရွေးထားတဲ့အတွက်ကြောင့်မလို့ဘာလို့မလို့ gradient ပြေးမယ်ဘလို့ပြေးမလဲဆိုလို့ချင်းကျွန်တော် shift key လေးနှိပ်ပြီးတော့သူ့ရဲ့ direction လေးကိုအဆင်ပြေအောင်ကျွန်တော်တို့ဒီပြေးပေးလိုက်အဲ့တော့ကျွန်တော်အခုပြေးတာဆိုလို့ချင်းဘျောင်းမြန်ဖြစ်နေကျွန်တော်လိုချင်တဲ့ပုံစံတိုင်းမရအောင်ဘျောင်းမြန်ရင်ဖြစ်နေပါတော့ဘာဖြစ်လို့လဲဆိုလို့ချင်းဒီမှာ reverse ဝင်နေလို့အဲ့တော့ reverse ကိုဖြောက်လိုက်မဖြောက်ဘူးဆိုလို့ချင်းလည်းခုနကပြုတ်လုခဲ့တဲ့အရာရဲ့စန့်ကျင်ဘက်ကိုပြန်ပြီးပြေးလိုက်ဒါဆိုလို့ချင်းလည်းရတယ်ဘာဖြစ်လို့ဘျောင်းမြန်ဖြစ်နေရလဲဆိုလို့ချင်းကျွန်တော်တို့ရဲ့ backdrop ကများသောအားဖြင့်အောက်မှာအဖြူရောင်လေးတွေဖြစ်နေမယ်အနောက်ကဒီ background ကကြတော့အမဲအောင်လေးတွေဖြစ်နေတဲ့ပုံစံမျိုးကိုပေးမှာ哦ဒါမှသာနေကြည့်ရတာရုပ်တိရှိမယ်ဒီအတွက်ကြောင့်မလို့ကျွန်တော်အောက်မှာအဖြူအပေါ်မှာအမဲခုနကရွေးခဲ့တဲ့ gradient slider ဘာထဲမှာရွေးခဲ့တဲ့အချိန်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ပထမအောင်ဆုံး color stroke မှာနှိပ်ခဲ့တဲ့အဖြူရောင်ဒီ reddish ဖြစ်နေတဲ့တုံးကဒီဘက်အောက်ဘက်ကခြမ်းနေပြီကျွန်တော်စပြေးတယ်နောက်ဆုံးမှထည့်ခဲ့တဲ့ shadow black pixel ကမူရင်းရှိတဲ့ backdrop ပေါ့နော်ဒီမှာမူရင်းရှိတဲ့ backdrop ရဲ့ဒီ shadow pixel ကကြတော့အခုလိုမျိုးကျွန်တော်တို့ပြီးမှကျွန်တော်တို့ဖြတ်ပြေးတယ်ဟုတ်ပြီနော်အပေါ်ကနေပြီးတော့ကတ်ပြေးတယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့အခြေအနေမျိုးလေးကိုကျွန်တော်ကတော့သဘောကျတယ်ဒါကြောင့်မလို့အခုလိုမျိုးလေးခဏထားလိုက်ဟုတ်ပြီနော်ဒါဆိုလို့ရှိရင် backdrop layer မှာကျွန်တော်တို့ရဲ့ backdrop တစ်ခုကို gradient 2နဲ့လွယ်လွယ်ကူကူပဲထည့်ပြီးသွားပါပြီဒါပေမဲ့ကျွန်တော်ဘာဖြစ်နေလဲဆိုလို့ရှင်ကျွန်တော်တို့ model ရဲ့ယူခဲ့တဲ့ဒီ shadow မှာပေါ့နော်ဒီ shadow layer မှာပြဿနာတက်ဒီ shadow ကိုကျွန်တော်ဘယ်လိုမျိုးရုပ်တိရှိအောင်ပြုလုပ်ရမလဲကျွန်တော်ရှင်းပြပေးမယ်ဟုတ်ပြန်တော့သူနဲ့ပတ်သက်ပြီးတော့လှုပ်มาဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီ shadow layer ကိုလာလိုက်တယ်
လာပြီးလို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင် share လို့ဖြစ်တဲ့အတွက်ကြောင့်မလို့အမဲအောင် pixel တွေပဲကြံကျင်တဲ့အတွက်ကြောင့်မလို့ blending မှုမှာကျွန်တော်တို့ဒီ dark gain blending မှုကိုလာပြီးတော့ multi blend ဆိုတဲ့ blending မှုကိုကျွန်တော်ထားပေးလိုက်ဟုတ်ပြီနော်အဲ့လိုထားပေးပြီးအချိန်ကြာလို့ရှိရင်နောက်တစ်ဆင့်အနေနဲ့ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ယူခဲ့တဲ့မူရင်းပုံဟာကာလာလေးတွေဒီပါနိုင်တဲ့အခြေအနေမျိုးတွေရှိနိုင်တယ်ဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်ပါနိုင်တယ်ပေါ့နော်ဒီအတွက်ကြောင့်မလို့ကျွန်တော်ကကာလာပြန်ချိန်မယ်ဆိုရင်အဲ့ကာလာအတိုင်းပြန်ပြီးကစားတာဖြစ်တဲ့အတွက်ကြောင့်မလို့လိုရင်းကိုမရောက်တာမျိုးကြီးရှိနိုင်တယ်အဲ့တော့ကိုကကာလာချိန်နဲ့ကာလာပြောင်းတဲ့ဖြစ်စဉ်ကိုမတွားခင်အရင်ဆုံးဒီလေယာကိုဒီစကြူရဲ့အရင်ဆုံးလုပ်ပြရတယ်ပြောချင်တာကျွန်တော်တို့ဒီဘိုင်ကာလာမှမယူလာနဲ့အဖြူမဲ black and white ပုံစံအနေနဲ့ပဲကြည့်မယ်ဆိုပြီးတော့ Photoshop ကိုကျွန်တော်တို့ကကာလာမပြောင်းခင်ကာလာတွေကိုကမထည့်ခင်ဒီစကြူရဲ့လုပ်ပြရတယ်အဲ့တော့ဒီစကြူရဲ့ shortcut key ကဘာလဲဆိုလို့ရှင် control shift view တင်ရတကယ်လို့ mouse ပုတ် user ဆိုလို့ရှင် command shift view ဖြစ်ပါတယ်တကယ်လို့ shortcut key မတည်ဘူးဆိုလို့ရှင်လည်း image တွေကိုတော့ကျွန်တော် adjustment နဲ့မှာဟုတ်ပြီနော်ဒီအောင်နာလေးမှာ desaturate ဆိုတာရှိရဒီကောင်လေးကိုကျွန်တော်နှိပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော် color နဲ့ပတ်သက်ပြီးတော့ဒီကောင်ကိုကျွန်တော်ပြန်ပြီးကိုင်မယ်ဆိုလို့ရှိရင်ရှေ့ရယူခဲ့တဲ့ပုံက color လေးနဲ့မညှိတော့ဘဲနဲ့ကောင်းကောင်းကြီး control လုပ်လို့ရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် desaturate လုပ်ပြီးွားပြီ control shift view တကယ်လို့သင်က mouse ပုတ် user ဆိုလို့ရှိရင် command shift view okay အဲ့တော့ကျွန်တော်ကအရင်ဆုံးသူ့ရဲ့ brightness တွေပဲကိုညှိကြည့်အောင်ဘာနဲ့ညှိမှလဲဆိုလို့ရှင်တကယ်လို့လူကြီးမျိုး photographers တွေအ kef adjustment layer နဲ့ညှိလေရတယ်အဲ့တော့ကျွန်တော်က kef adjustment layer နဲ့မညှိဘူး level adjustment layer ကိုခေါ်ပြီးတောင်းပြီးညှိကြည့်မယ်ရွှေ့ကြည့်မယ်ပေါ့နော်ဖြူတဲ့ pixel ကိုပိုဖြူအောင်လုပ်မယ်အဲ့တော့ကျွန်တော်တို့အခုအစင်ပြေနေလားဆိုတော့မပြေဘူးကျွန်တော်ရွှေ့လိုက်တိုင်းရွှေ့လိုက်တိုင်းမှာဘာဖြစ်နေလဲဆိုလို့ရှင်တပုံလုံးက brightness တွေပဲကိုတွားတက်ရောက်နေတပုံလုံးကိုအလင်းမောင်တန်ဖို့တွားညှိတယ်လို့ဖြစ်နေအဲ့တော့ဒီလိုမျိုးဖြစ်စေချင်တာလားမဟုတ်ဘူးလေနော်အဲ့တော့ဒီ shadow layer ကိုပဲတက်ရောက်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ layer panel မှာကြီး layer panel ထဲမှာကြီးလိုက်မယ်ဆိုလို့ရှင်လေဒီ level adjustment layer ဒီ shadow layer ရဲ့အပေါ်မှာရှိတယ်အဲ့တော့ကျွန်တော်ကစားခဲ့တဲ့ effect အခုကစားမယ်ဆိုတော့ဒီအလင်းမောင်တန်ဖို့ဒီ level adjustment layer အလင်းမောင်တန်ဖို့ကို shadow layer ကိုပဲတီးနှက်တက်ရောက်ချင်တယ်ဆိုလို့ရှင်ဘာလို့ဖို့လို့တော့Alter key နဲ့ clipping mask ထိုးလို့ရတယ်လို့ဒီ properties panel လေးမှာလည်းဒီနားလေးမှာ clipping mask နေရာလေးရှိရဲဒီကောင်လေးကိုကျွန်တော်ထိုးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ပြောင်းတဲ့ brightness တွေပဲအလင်းမောင်တန်ဖို့က shadow layer ကိုပဲတက်ရောက်มาဖြစ်ပါတယ်အဲ့တော့ကျွန်တော်လင်းတဲ့နေရာကိုထပ်ပြီးလင်းလိုက်မယ်ဒါဆိုလို့ရှိရင်အကုန်လုံးအဆင်ပြေသွားပြီဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီနားလေးလောက်လေးမှာသဘောကျတယ်ပေါ့ဗျာဒီနားလေးလောက်ကိုထားလိုက်မယ်နည်းနည်းလေးမောင်နဲ့ဒီ black ဖြစ်နေ pixel လေးကိုပိုယူလိုက်မယ်ပေါ့နော်တကယ်လို့ကိုအစင်မပြေဘူးဆိုလို့ရှိရင်ဘာကစားလို့ရလဲ opacity လေးကိုကစားလို့ရသေးတယ် okay တော့ကျွန်တော်ဒီ saturation လေးကိုဟိုဒီ saturation ဆိုတာဒီအခြေအနေကိုပေါ့နော်ကျွန်တော်သဘောကျတယ်အဲ့တော့အကုန်လုံးကိုကျွန်တော်ပြန်ပေးလိုက်ဟုတ်ပြီနော်ကျွန်တော်ညှိထားတယ်ဒီကောင်လေးတိုင်းမှာကျွန်တော်ညှိထားတယ်အဲ့တော့မူရင်းရှိနေတဲ့ပုံမှာဘလို့ဖြစ်နေလဲဆိုတော့အရာလေးကိုခဏလေးပြန်သွားကြည့်လိုက်အောင်ပေါ့နော်အဲ့တော့မူရင်းကျွန်တော်တို့ယူခဲ့တဲ့အခြေအနေမှာရှင်းတော့ဒီညာဘက်ကိုကြာတယ်ပြောချင်တာဘာလဲဆိုရင်ဒီပုံမှန်ကြာဘယ်ဘက်ချမ်းနေပြီးတော့အလင်းနှန်းထိုးမှာပေါ့နော်ဒီကောင်လေးကိုကျွန်တော်ခဏလေးစိတ်ထဲမှာမှတ်ပေးတာဒါမှသာနေကျွန်တော်ဒီနားလေးမှာ shadow ဖြစ်တဲ့ပုံစံမျိုးလေးကျွန်တော်တို့ကပုံထဲမှာတွေ့ရတာဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ backdrop မှာအလင်းနှန်းထိုးမယ်ဆိုလို့ရှင်လေဘယ်ဘက်ချမ်းနေရနေပြီးတော့ကျွန်တော်ထိုးပေးရမယ်ဒါလေးကိုခဏလေးစိတ်ထဲမှာမှတ်ပေးတာ okay အဲ့တော့ဒီမှာဆိုလို့ရှင် brightness တန်ဖို့ကစားပြီးတော့ကျွန်တော်တို့ဒီ shadow ရဲ့အစင်မပြေဖြစ်နေတဲ့အရာကိုနည်းနည်းလောက်လေးရှင်းပြီးသွားပြီဒါပေမဲ့နောက်တစ်ဆင့်အနေနဲ့ဒီကောင်လေးကိုကျွန်တော် color cast ဖြစ်နေရမျိုးတွေ color လေးညှိနေရမျိုးတွေရှိနိုင်သေးတယ်ဒီလိုကြောင့်မို့ color လေးတွေပြောင်းပေးဖို့လိုတယ်ပြောင်းမယ်ဆိုလို့ရှင်လည်းကျွန်တော်အစင်ပြေသွားပြီဘာဖြစ်လို့လဲဆိုလို့ရှင်ဒီ shadow layer မှာကျွန်တော်ဒီ desaturate လုပ်ခဲ့အတွက်ကြောင့်မလို့ color ကိုကောင်းကောင်းကစားလို့ရတယ်အဲ့တော့လူကြီးမင်းတို့ကဒီနီလန်းလေးကိုမှတ်ထားပြီးတော့ကိုကတခြားနေရာပုံတစ်ပုံသွားထည့်မယ်အေးပုံနဲ့လိုက်လို့ညှိထွေဖြစ်နေဖြစ်တဲ့ကာလာမျိုးကိုကိုကပြန်ပြီးကစားကျင်နေဆိုလို့ရှင်အရင်ဆုံးဒီစကြူလေးလို့ default နေနဲ့ reset ချပလိုက်တာဗျာရှေ့မှာပါလာတဲ့ကာလာလေးအကုန်ပြောက်အမင်းဟောငါ black and white အနေနဲ့ပဲကြည့်မယ်ငါအခုထားလိုက်ပါပုံသေးရောက်နေဆိုလို့ရှင်အဲ့ပုံသေးကကာလာအတိုင်းပဲမင်းကညှိမယ်ရှေ့မှာရှိနေကာလာလေးကို color guess ဖြစ်နေဟာလေးကိုအခြေခံပြီးတော့မညှိဘူးပေါ့နော် color လေးဒီလိုမျိုးလွဲနေရကြောင်နေရမျိုးမရှိတော့ဘူးပေါ့နော်ဒါဒီစကြူလေးလို့တဲ့နီလန်လေးကိုဒါမှတ်ထားသင့်ပါတယ်။ Okay အဲ့တော့ကျွန်တော်က color ပြောင်းမှဖြစ်တဲ့အတွက်ကြောင့်မလို့ adjustment layer တွေကိုကျွန်တော်လာတယ်။အဲ့တော့ဒီ adjustment layer နဲ့ပတ်သက်ပြီးကျွန်တော်တစ်ခါမှမရှင်းပြသေးဘူးပေါ့နော်။ဒါပေမဲ့ကျွန်တော်အခုအသုံးပြုနေတဲ့အရာလေးတွေကိုကျွန်တော်ကြုံဝင်ကြုံလုံးလို့ဟိုပြောပြသွားတယ်ပေါ့နော်။အရင်ရောအသေးစိတ်တော့မဟုတ်ဘူး။ဒါလူကြီးမင်းတို့ photographers တွေရောသဘောပေါက်
နေမယ်လို့တော့ထင်တယ်။ဘာလို့လဲဆိုလို့ရှိရင်ကြောင့် color နဲ့ပတ်သက်ပြီးရောဆိုလို့ရှိရင် hue and saturation ကိုလာတယ် brightness တွေနဲ့ပတ်သက်လို့ရှိရင် level adjustment ကိုလာတယ်ဒါမှမဟုတ်ကျွန်တော် cap adjustment ကိုတွားတယ် cap ထဲမှာဆိုလို့ရှိရင်ပိုလှုပ်လို့ရတဲ့အရာတွေများတယ် RGB channel ရှိတယ်သူရဲ့ complementary color တွေကိုပါကစားလို့ရတယ်ဒီလိုမျိုးကြီးကျွန်တော်တို့ဒါအများဆုံးအသုံးပြုခဲ့အရာတွေပေါ့နော် black and white တို့ hue saturation တို့ level တို့ cap တို့ပေါ့နော်ဒီကောင်တွေကတော့အများဆုံးပဲပေါ့နော်ဒီ share ပြီးဆုံးမှာဆိုလို့ရှိရင် brightness contrast ကစားတာတွေကျွန်တော်တို့ဒါตั้วเกยจ๋าเลยวะเนาะဟုတ်ပြီဒီမှာဆိုလို့ရှင် hue and saturation adjustment လေးအောင် color ပြောင်းမှဖြစ်တဲ့အတွက်ကြောင့်မလို့ခေါ်လိုက်တယ်အဲ့တော့သူ့အောက်ကပုံလေးကိုပဲတက်ရောက်ခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်က clipping mask တွေကိုထောက်ထားလိုက်တယ်အဲ့လိုထောက်ပြီးလို့ရှင်ကျွန်တော်က saturation တွေကိုတိုးပြီးကြည့်ကြည့်အဲ့တော့ကျွန်တော်ခုပြောင်းလိုက်တယ်ပြောင်းလိုက်တယ်မှာ shadow ဆိုတဲ့လေးအောင် color တက်ရောက်နေလားဆိုတော့မတက်ရောက်အဲ့တော့ဘာဖြစ်နေရလဲဆိုလို့ရှင်ကျွန်တော်က desaturate လုပ်ခဲ့လို့ဟုတ်ပြီเนาะ desaturate လုပ်ခဲ့တဲ့အချိန်မှာသူ့ကျွန်တော်က color ပြန်ပြီးတော့ကစားကျင်တယ် hue and saturation နဲ့မှာ color ပြန်ပြီးတော့ကစားကျင်တယ်ဆိုလို့ရှိရင် color rise ကိုကျွန်တော်အမှန်ချစ်ပြီးဒါမှသာနဲ့ color တွေကိုပြန်ကစားလို့ရမှာဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင် saturation တွေကိုကျွန်တော်တိုးကြည့်မယ်ပြီးရင် hue တွေကိုကျွန်တော်ကစားကြည့်ရဲ့အချိန်မှာတခြား color တွေဖြစ်သွားတယ်အဲ့လိုမျိုးကျွန်တော်မဖြစ်ချင်ဘူးဒီ background နာ color လေးကိုပဲပေးကျင်တာဖြစ်တဲ့အကြောင်းမျိုးဒီရောင်လေးကိုကျွန်တော်ကထားလိုက်မယ်ဒါဆိုလို့ရှိရင် before after ကိုအခုလိုရမှာဖြစ်ပါโอเคเนาะအဲ့တော့ဟုတ်ပြီဒီ shadow ကအစင်ပြေနေလားဆိုတော့ဒီ level adjustment နဲ့အလင်းမောင်တန်ဖိုးညှိတယ်အစင်ပြေပါပြီ hue and saturation နဲ့ကျွန်တော်တို့ဒီမှာ color တွေကိုပြန်ချိန်တယ်ဘယ် color ကိုပြန်ချိန်တာလဲ background color လေးနဲ့နည်းနည်းစင်အောင်အစင်ပြေတယ်ဒါပေမဲ့နည်းနည်းလေးဟိုကျညာနန်းနပုံစံမျိုးဖြစ်နေပါတော့မသိမသာပုံစံမျိုးလေးကျွန်တော်ပေးရအောင်ပါเนาะအဲ့တော့ဘယ်ထဲမှာပေးရမှာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ layer panel လေးကိုလာဟုတ်ပြီเนาะဒီ shadow ဆိုတဲ့layer မှာ shadow ဆိုတဲ့ mask လေးကိုကျွန်တော်ကယူလိုက်ယူပြီးလို့ရှိရင်ကျွန်တော် brush tool သူ့ရဲ့ shortcut key ကဘာတော့ B ဖြစ်တယ်အဲ့တော့ကျွန်တော် brush tool ကိုလာပြီးတော့အပေါ် option ဘာမှာ opacity တရား flow တရားဟုတ်ပြီထားလိုက်ပါတော့ဒီကောင်လေးနဲ့ကျွန်တော်ကစားကြည့်မယ် surround brush နဲ့ကျွန်တော်ကစားကြည့်မယ်အဲ့တော့ကျွန်တော်ဒီမှာ surround brush တွေကိုယူလိုက် okay เนาะတကယ်လို့အလုပ်မှမယူခြင်းဘူးဆိုလို့ရှိရင် order ရဲ့ mouse ရဲ့ right click တွေရဲ့ကျွန်တော်ယူပြီးတော့အပေါ်တိုးပေးလိုက်ဟုတ်ပြီနော် mouse ကိုအပေါ်တိုးပေးလိုက်တကယ်လို့သင်က mouse pad user ဆိုလို့ရှိရင် option ရဲ့ mouse ရဲ့ right click လေးရဲ့ mouse ရဲ့ဒီရွှေရှားမှုဟိုကကြတော့အပေါ်လေးကိုတိုးပေးလိုက်ဒီလိုမျိုးကျွန်တော်ကစားပေးပါ okay နော်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ကျွန်တော်ရုပ်တိရှိအောင်နည်းနည်းတော့လေပြန်ပြီးတော့ကစားကြည့်အောင်အဲ့တော့အရင် hash ဖြစ်နေပုံစံမျိုးဖြစ်နေတယ်အဲ့တော့ flow လေးကိုနည်းနည်းလေးလျှော့ပြီးတော့ opacity လေးကိုလည်းနည်းနည်းလေးလျှော့ကြည့်မယ်ပေါ့နော်ဒီနားလေးကိုကျွန်တော်နည်းနည်းကစားကြည့်အဲ့လိုကစားကြည့်ရခြင်းမှာအစဉ်ပြေပြီးကြမှာသူ့ကိုကျွန်တော်လာကင်ပဲဗျာဒီအနာသားလေးကိုကျွန်တော်ကနည်းနည်းလေးဘယ်လိုပြောမလဲ hash ဖြစ်နေကျဉ်းကျဉ်းနန်းနန်းဖြစ်နေဒီကောင်လေးကိုကျွန်တော်အရင်ဆုံးဗလဲကျင်တယ်ပေါ့နော်ဒီအတွက်ကြောင့်မလို့ကျွန်တော်ဘာနဲ့ဗလဲမလို့ကျွန်တော်ဒီမှာ2ထဲမှာဗလဲ2ရှိတယ်ဟုတ်ပြီနော်အဲ့တော့ဒီဗလဲ2လေးကိုကျွန်တော် right click ထောက်ပြီးရယူသုံးပြီးတော့အပေါ်မှာ strong ကိုကျွန်တော်တရားနဲ့တခါနဲ့ဗလဲလိုက်မှာပေါ့နော်ဘယ်ကောင်ဗလဲမှာလဲဆိုအနာသားလေးကိုဗလဲဟုတ်ပြီနော်အဲ့တော့အနာသားလေးကိုခုလိုဗလဲလိုက်မယ်ကိုယ့်ရဲ့ selection ယူထားရဲ့selection ယူထားတဲ့ဒါမှမဟုတ် selection ယူလာတဲ့ပုံတပုံကဒီအပိုင်းသားတစ်ခုဒီပေါ့နော်အရန်ကြီးကိုကျဉ်းကျဉ်းနန်းနန်းဖြစ်နေဆိုလို့ချင်းဒီဘလဲတူးလေးနဲ့အနာသားလေးကိုပုတ်တဲ့နီလန်းကိုအဲ့နီလန်းကိုပါတည်စေချင်တယ်ပေါ့နော်အခုကျွန်တော်အသုံးပြုသလိုဒီလိုမျိုးလေးအသုံးပြုပါ Okay အဲ့တော့ကျွန်တော်ဒီမှာ brush tool ပြန်လာတယ်လာပြီးလို့ရှိရင်ဘယ်နားလေးကိုကျွန်တော်ပြန်ဖြောက်ချင်သေးတော့ဒီနားလေးကိုကျွန်တော်နည်းနည်းတော့ဒီဖြောက်လိုက်မယ်ဒါဆိုလို့ချင်းကျွန်တော်ရပြီအဲကျွန်တော်ကတော့တော်ပြီပေါ့နော်တဘောကြိုက်ပါနော်အဲလူကြီးမင်းတို့ကကြိုက်တယ်လို့ယူတိရှိအောင်ပြင်နိုင်ပါတယ်ဟုတ်ပြီနော်ကျွန်တော် Photoshop document file နဲ့တခါလေလေ့ကျင့်လို့ရအောင်ထည့်ပေးတော့မှာဖြစ်တဲ့အတွက်ကြောင့်မလို့အကုန်ဆင်ပြေမှာပါအဲ့တော့တကယ်လို့ကိုကဒီကောင်ဒီတိုင်းပဲထားရတယ်ဆိုလဲထားမထားဘဲနဲ့ကျွန်တော် Shift key နှိပ်ပြီးတော့ဟုတ်ပြီနော် Control J Command J နဲ့ group ဖွဲ့ထားလိုက်ပြီးကျွန်တော် rename သတ်မှတ်ပေးထားလိုက်ဒီ rename ဘာနာမည်ပေးမှာတော့ကျွန်တော်ဒီ shadow နဲ့ sign နဲ့အုပ်စုဖြစ်တဲ့အတွက်ကြောင့်မလို့ shadow ဖြစ်နာမည်ပေးထားလိုက်မယ်အဲ့လိုပေးပြီးရဲ့ချိန်မှာသူ့ရဲ့ opacity လေးကိုကျွန်တော်နည်းနည်းလောက်လေး short ပြီးတော့ကစားကြည့် faded effect မျိုးလေးပေါ့နော်ဒါဆိုလို့ရှိရင် shadow ဘယ်က shadow တော့မူရင်းရှိပြီးသား shadow တစ်ခုကိုကျွန်တော်အခုလိုထည့်ပြီးွားပြီးဖြစ်ပါတယ်တကယ်လို့ကိုကမှဒီ effect ကိုမကျေနပ်သေးဘူးဆိုလို့ရှိရင်လည်းကြိုက်တဲ့ချိန်မှာလာပြန်ပြီးတော့ပြင်လို့ရတယ်ဘာဖြစ်လို့ပြင်လို့ရအောင်ကျွန်တော် non distorted editing layer တွေဖြစ်တဲ့အတွက်ကြောင့်မလို့သူ့ဘာနဲ့သူတီးတန့်စီရှိနေတခုနဲ့တခုရောရှက်နေရမျိုးမရှိဘူးဒီလိုမျိုးပုံစံမျိုးနဲ့ editing မှာပိုအသုံးပြတာပိုကောင်းအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ channel out ကအရာလေးကိုနည်းနည်းလောက်လေး short ပြီးတော့ဖြောက်စေချင်တယ်ပေါ့နော်ဒီလိုကြောင့်ဒီနောက်တစ်ချက်ထောက်လိုက်မယ်ပြီးရင်ဒီနားလေးမှာအကြီးကြီးအုပ်ပြီးတော့ opacity လေးကိုနည်းနည်းလေး short ပြီးတော့ brush အကြီးနဲ့ပေါ့နော်တစ်ချက်လောက်အုပ်လိုက်မယ်မတိမတာ fade effect လေးပေါ့နော်ဒါဆိုလို့ရှိရင်
အဆင်ပြေမှာဖြစ်ပါတယ်အဲ့တော့ share ကိုကျွန်တော်တို့အရင်ကပုံရှိပြီးသားပုံကနေပြီးတော့ခိုးကူးပြီးတော့အခုလိုမျိုးပဲထည့်တယ်ပေါ့နော်ဘာမှအစ်စ်မဖန်ဒီဘောနော်ဘာဖြစ်လို့လဲဆိုလို့ချင်းကျွန်တော်အစ်စ်ဖန်ဒီအရာရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးခဲ့ပြီးပါပြီโอเคနော်ဟုတ်ပြီအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဘယ်အပိုင်းနဲ့ပတ်သက်ပြီးဆက်သွားမလဲဆိုလို့ရှိရင်အခုဆိုလို့ချင်းကျွန်တော် share လုပ်ထည့်ခဲ့ပြီး model layer ဒီတည်တန့်ရှိနေတယ်ပြီးရင်ကျွန်တော်တို့ဒီမှာ bedrock ထည့်ပြီးပါပြီဒါပေမဲ့ကျွန်တော်နောက်ထပ် effect လေးတစ်ခုထည့်ခြင်းတယ်ဘယ်လိုမျိုးလဲဆိုရင်ဒီကျမ်းမြင်လိုပုံစံမျိုး effect လေးပေါ့နော်အဲ့လိုမျိုးထည့်ခြင်းတာဖြစ်တဲ့ dress ကြောင့်မလို့ကျွန်တော် bedrock layer ကိုလာတယ် bedrock layer ကိုဘာဖြစ်လို့လာလဲဆိုလို့ရှိရင်ကျွန်တော်အခုထည့်မဲ့ layer ကိုသူ့ရဲ့အပေါ်မှာပေါ်စေခြင်းတဲ့ dress ကြောင့်မလို့နော်အဲ့တော့ create a new layer တစ်ခုဖြစ် call down လိုက်မယ် layer 1မှာဘာနာမည်ပေးမလဲဆိုလို့ရှိရင် flow ပေါ့နော်ကျမ်းမြင်ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်ဟုတ်ပြီနော်အဲ့လိုပေးပြီးရင်ကျွန်တော်က gradient 2ကိုလာတယ် shocker key က g ဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကြာတော့ကျွန်တော် gradient slider bar တွေကိုတွားပြီးတော့ color ဖြစ်ထည့်မှလားဆိုတော့မထည့်တော့ဘူးကျွန်တော်က foreground to background ဆိုပြီးတော့ထည့်လိုက်ပြီး okay နေလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ရဲ့ဒီမှာမူရင်းပုံမှာရှိနေဒီ lighting ကဘယ်လိုလဲဆိုလို့ရှိရင်ဒီဘက် bevel channel နေပြီးတော့ပေးတယ်ဟုတ်ပြီနော်အဲ့လိုပေးတဲ့အတွက်ကြောင့်မလို့ပြီးနောက်တစ်ခုကအလင်းကဘယ်ဘက်ချမ်းမှာရှိရဲ့နောက်တစ်ခုကကြာတော့ကျွန်တော်တို့ဒီကျမ်းမြင်လေးနဲ့ဒီအနောက်မှာရှိနေဘက်ဒရော့လေးနဲ့ဟိုတီးတန့်ခွဲပြီးတော့မတိမတမြင်နေတဲ့ပုံစံမျိုးလေးလဲကျွန်တော်ဖြစ်စေချင်တယ်အဲ့တော့ဒီကောင်းကိုကျွန်တော်အရင်လုံးမယ်ဘယ်လိုလုံးရမလဲဆိုလို့ချင်းကျွန်တော်အခုပြေးနေတဲ့အချိန်မှာ shift key လေးနှိပ်ပြီးတော့အပွားနဲ့အောက်ကိုဖြတ်ပြေးလိုက်မှားနေပြန်ပြောင်းပြီးတော့ပြေးမယ်အဲ့တော့အခုအစဉ်ပြေးနေတာဆိုတော့မပြေးဘူးဘာဖြစ်လို့လဲဆိုလို့ချင်းအမဲရောင်အပေါ်မှာရှိရဟုတ်ပြီနော်ဒါမှသာလေကျွန်တော် bedrock ကအမဲအောင်ပုံစံနဲ့မြင်ရမှာဖြစ်ပြီးတော့ကျွန်တော်တို့ဒီအဖြူရောင်ဒီအောက်မှာရှိတဲ့ပုံစံမျိုးကျွန်တော်တို့ဒီမြင်ရမှာ flow ချမ်းပြင်းနေတဲ့ကျွန်တော်မြင်ရမှာဖြစ်တယ်အဲ့တော့ကျွန်တော်လောက်တာဒီဖြောင်းပြန်ဖြစ်သွားတယ်ပြဿနာမရှိဘူးအောက်ကနေပေါ် shift key လေးနှိပ်ပြီးပြန်ဆွဲလိုက်ဒါဆိုလို့ရှိရင်မှန်ပြီဒါပေမဲ့အခုလိုမျိုးကြီးအရင်ဝေးတဲ့ gradient မျိုးတော့ကျွန်တော်မပြေးချင်ဘူးအလေကနေပိုင်းချပြီးတော့အခုလိုအတူလေးပဲကျွန်တော်ကပြေးမယ်ဟုတ်ပြီနော်အဲ့ကျွန်တော်ဒီမှာ shift key လေးနှိပ် shift key ကဘာဖြစ်လို့နှိပ်တာလဲဆိုလို့ရှိရင် straight line ဖြစ်စေချင်တော့တကယ်လို့ shift key မနှိပ်လည်းရတယ်ဒီလိုမျိုးကြီးကျွန်တော်ဖြတ်ပြေးလို့ရတယ်ဟုတ်ပြီနော်အဆင်ပြေသလိုပြေးလို့ရတယ်အဲ့တော့ကြားထဲမှာ transition လေးအနေနဲ့မြင်စေချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီလောက်လေးကိုကျွန်တော်ထားလိုက် okay ဒါဆိုလို့ရှိရင်အဆင်ပြေပြီပေါ့နော်အဲ့တော့အခုအဆင်ပြေလားဆိုတော့မပြေဘူးဟိုလုတ်ခဲ့တဲ့ effect ကတော့အကုန်ပြီးသွားပြီဒါမှကျွန်တော်ဘာလုတ်ပေးဖို့လိုတော့တို့ကျွန်တော်တို့ blending mode ပြန်ပြောင်းပေးဖို့လိုတယ်အဲ့တော့ကို့ပုံမှန်ရှိနေ black pixel တွေကိုပျောက်စေခြင်းနဲ့ဆိုလို့ရှိရင်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်မဲနေတဲ့ pixel တွေကိုပျောက်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ကမလုပ်ရတော့ဟုတ်ပါတယ်ကျွန်တော် blending mode ထဲမှာ light dance ဆိုတဲ့ blending mode ကိုတွားပေးဖို့လိုတယ်ဒါမှသာလေမဲနေတဲ့ pixel ပျောက်သွားမှဖြစ်တယ်အဲ့တော့ light dance blending mode ထဲမှာကျွန်တော်ဘာရွေးမလဲဆိုလို့ရှိရင် screen ဆိုတဲ့ blending mode လေးကိုအခုလိုမျိုးရွေးပြလိုက်မယ်ဒါဆိုလို့ရှိရင်ကျမ်းမြင်ဆိုတဲ့ပုံစံလေးနည်းနည်းလေးပေါ်သွားမယ်ဒါပေမဲ့ဘာဖြစ်နေတော့ပြဿနာဒီ effect ဒီအရန်များနေတယ်ပြဿနာမရှိဘူးကျွန်တော်ဘာလုပ်မလဲ opacity လေးကို short လို့ရတယ်ဟုတ်ပြီနော်နည်းနည်းမဟုတ်ကျွန်တော်တော်တော်များများကို short ပေးလိုက်ပါဟုတ်ပြီနော်တဖြည်းဖြည်းချင်းစီကျွန်တော်တိုးကြည့်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီ background ဒီမဲနေတဲ့ gradient ကိုရမှာဖြစ်ပြီးတော့ကျွန်တော်ဒီချမ်းမြင်နာလေးအကြောင်းနည်းနည်းဖြူနေတဲ့ပုံစံမျိုးလေးဖြစ်ရမှာဖြစ်တယ်ပေါ့နော် okay နော်ဟုတ်ပြီအဲ့တော့ဒီ flow မှာချမ်းမြင် layer မှာနောက်တစ်ခုကျွန်တော်ကဘာထပ်လုပ်ပေးဖို့လိုလဲဆိုလို့ရှိရင်เนเน่ตัดฉาเลยจรเราไลท์แท้ไปโหลเลยหอบพี่เนาะบาบลุเลยဆိုလို့ရှင်အခုကျွန်တော်ကြီးလိုက်တဲ့ချိန်မှာကျွန်တော်ဘက်ဒရော့ကြီးอ่ะအရင်စမှုဖြစ်နေပါเนาะဟိုချွတ်ချွတ်မှုဝင်ဖြစ်နေပါเนาะဒီလိုပုံစံကြီးကျွန်တော်အရင်အစင်မပြေဘူးဟိုအပြင်မှာရှိနေတဲ့အရာတစ်ခုเนี่ยကွဲနေရလို့ကျွန်တော်ယူဆရတယ်ပေါ့เนาะဒီတွက်ကြောင့်မလို့သူ့ကိုကျွန်တော်ကတက်ฉาလေးတွေ noise လေးတွေထည့်ပေးဖို့လိုတယ်အဲ့တော့သူ့ထည့်ပေးမယ်ဆိုလို့ရှင်ကျွန်တော်ဘာလုပ်မလဲဆိုလို့ရှင် control shift and command shift and เนี่ยဒီ special layer ဟောကျွန်တော် call down လိုက်မယ်အဲ့တော့ဒီ layer 1မှာဘယ်လို rename သတ်မှတ်ပေးမလဲဆိုလို့ရှင် texture ဆိုပြီးတော့ကျွန်တော်ကနာမည်ပေးလိုက်မယ်ဟုတ်ပြီနော် tog နဲ့ရေးလိုက်မယ် th dui texture ဆိုပြီးတော့sorry d texture ဆိုပြီးနာမည်ပေးလိုက်မယ်ဟုတ်ပြီအဲ့တော့ blending mode မှာဘာထားမလဲဆိုလို့ရှင်ဒီ 50% gray ကို delete လုပ်တယ် contrast blending mode overlay ကိုကျွန်တော်ထားလိုက်မယ်ပြီးအောက်မှာရှိနေတဲ့ favorite overlay neutral color 50% gray ကိုကျွန်တော်အမှန်ချစ်ထားလိုက်မယ်ပြီး okay နေလိုက်ဟုတ်ပြီနော်အဲ့လိုနှိပ်ပြီးရဲ့အချိန်မှာဘာလုပ်မလဲဆိုလို့ရှင်သူ့ကိုကျွန်တော်က combat to smart object ပြောင်းထားပေးဖို့လိုတယ်ဘာဖြစ်လို့ပြောင်းထားတော့ကျွန်တော်ထည့်မဲ့ fader ရဲ့ effect တွေကို combat to smart object အားသာချက်အရာကြိုက်တဲ့ချိန်ပြန်လာပြီးတော့ပြင်လို့ရအောင်ဒါလည်း non destructive editing layer ပုံစံပဲဟုတ်ပြီနော်ဟိုကိုက effect ကိုတစ်ခါနဲ့ထည့်လိုက်တာမဟုတ်ဘဲနဲ့ကြိုက်တဲ့ချိန်မှာလိုရင်လိုအပ်သလိုပြန်လာပြင်လို့ရအောင်
ဟုတ်ပြီအဲ့တော့ကျွန်တော်တို့ကနောက်မှာတက်ချာလေးတွေထဲမှာဖြစ်တဲ့အတွက်ကြောင့်မလို့တနည်းအားဖြင့်ပြောမယ်ဆိုလို့ရှင် noise တွေထဲမှာဖြစ်တဲ့အတွက်ကြောင့်မလို့ filter လေးကိုလာတယ် noise တွေမှာ at noise ကိုနှိပ်ပေးလိုက်ပါဒါဆိုလို့ရှင်နောက်ကနေပြုတ်တီထားလာအဲ့တော့ဒီပြုတ်တံမူကကြာတော့ကိုယ့်ရဲ့ပုံမှန်ရှိနေ resolution ပုံမူတည်ပြီးတော့ကြိုက်တယ်လို့ထဲလို့ရတယ်လုံးဝဟို formula မရှိဘူးပေါ့နော်အဲ့တော့လူကြီးမင်းတို့ကတခြားကဏ္ဍမှာအဆင်ပြေဆိုလို့ရှင်တဲ့ထက်ကျွန်တော်ကတော့ဒီနေရာမှာစာသင်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့အဆင်ပြေတဲ့ကဏ္ဍတစ်ခုပဲရွေးလိုက်မယ်အဲ့တော့ဒီမှာ25အဖြစ်ထားလိုက်မယ် uniform monochromatic ကိုမှန်ချစ်ထားတယ်ဒါဆိုလို့ရှင်အဆင်ပြေပြီ okay နှိပ်လိုက်ဟုတ်ပြီနော်အဲ့တော့ပြဿနာဘာဖြစ်နေသည်လဲဆိုလို့ရှင် texture တွေကတော့ပြုတ်တွေကတော့ရလာတယ် noise တွေရလာတယ်ဒါပေမဲ့ကျွန်တော် texture တော့ရတာမှန်ပေမဲ့ texture ကြီးကနည်းနည်းကြီးကျန်းနေပုံစံမျိုးလေးဖြစ်နေသေးတယ်ဗောနော်ဒီတို့ကြောင့်ဒီ texture လေးကိုကျွန်တော်က blend ထပ်အုပ်ပေးလို့လိုတယ်ဘာ blend လဲဆိုလို့ရှင် fader blend တွေကိုလာတယ် gaussian blend ကျွန်တော်တို့ရဲ့ traditional blend ဖြစ်တဲ့ guru boy ဗောနော်အများအားအသုံးပြုနေတဲ့ blend ဖြစ်တဲ့ gaussian blend ကိုကျွန်တော်လာတယ်လာပြီးလို့ရှင်ကျွန်တော် zoom ဆွဲပြီးတော့ control plus key နဲ့ zoom ဆွဲပြီးတော့ကြည့်ကြည့်ဗောနော်ကို noise လုပ်လိုက်တဲ့ effect နဲ့ဒီ blend မဲ့ effect ဒီဘယ်လိုမျိုးပုံစံပေါ်နေလဲဆိုတာကိုဒီမှာကြည့်လို့ရတယ်လို့ဒီ preview ထဲမှာလည်းကျွန်တော်ကြည့်လို့ရတယ်ဟုတ်ပြီနော်ကိုယ်အဆင်ပြေမဲ့အရာကိုယူတကယ်လို့ zoom in လုပ်ပြီးတော့ကြည့်လို့မှအဆင်မပြေလို့ရှင်လည်း control z နဲ့ zoom out လုပ်လိုက်ကိုက effect ကအရန်များနေလားကိုလိုချင်တာဘယ်နားလေးလဲပေါ့နော်ကိုဘာသာကိုအဆင်ပြေအောင်ကြည့်ပါအဲ့တော့ကျွန်တော်ကဒီမှာဆိုလို့ရှင်30လောက်ကိုထားလိုက်ရင်ကောင်းမလားအရန်များတော့မလားမသိဘူးနော်လူဂျီမီနိုဖိုတိုဂရာဖာစီရောဘလို့ထင်တော့ကျွန်တော်ဘလောက်ထိထားသင့်တော့ဒီလောက်တော့ပဲကျွန်တော်ထားလိုက်မယ်ခွန်10ပဲကျွန်တော်ထားလိုက်ပါမယ်ဟုတ်ပြီနော်ဘာမှပြဿနာမရှိဘူးကိုယ်အဆင်ပြေတယ်လို့ကစားကြည့်ပါ okay နေလိုက်မယ်ဒါဆိုလို့ရှိရင်ဒီအနောက်မှာရှိနေတဲ့ bedroom ကိုလည်းကျွန်တော် texture ပါတစ်ခါလေးထည့်ပြီးပါပြီပေါ့နော်အရန်အောင်မိုက်တယ်အခုဒီမှာကျွန်တော် before and after effect ကိုကြည့်မယ်ဆိုလို့ရှိရင်အခုလို before effect ကနေပြီးတော့ afterနော် seamless bedrock ဘလို့ထဲရလဲ share root ထဲနေရောကျွန်တော်ပြောပြခဲ့တယ်ဒါ share root ထဲနေရကြတော့တခြားပုံကနေတခြားပုံဆိုတာဒီရှိပြီးသားမူရင်းပုံက share root ဖြတ်ထည့်နေပေါ့နော်အာဒါတခြားကိုပြုတ်ပြင်မဲ့ပုံနေမှာလိုအပ်ရင်လိုအပ်တယ်လို့ကျွန်တော်ဒီ bedrock ထဲတဲ့ဖြစ်စင်မှာမဟုတ်ဘူးအစင်ပြေတဲ့ချိန်မှာဒီနီလန်းအောင်တုံးလို့ရတယ်ဟုတ်ပြီနော်နီလန်းနေအများကြီးရှိတဲ့အတွက်ကြောင့်မလို့ကျွန်တော်က presentation မှာကြည့်လို့ကောင်းအောင်ပြီးတော့လူကြီးမင်းတို့ photographer တွေလည်းနားလည်အောင်လို့ကျွန်တော်ကစဉ်းစားပြီးတော့ဒါသင်ကန်းစာကိုကြည့်ကြည့်လေးဖြစ်အောင်ဒါသင်ပေးရတာတကယ်တော့ဒီနီလန်းတွေကိုဒီ studio ခေါင်းစဉ်အောက်မှာမဟုတ်ဘူးကိုလိုတဲ့အခြေအနေမှာဒီတဆင့်နဲ့ဖြတ်တုံးလေးရတယ်ကျန်တဲ့အဆင့်တွေကိုလည်းကိုပါတော့ gradient ပြေးတာတွေပါဆရာတော့ဒီမှာပဲသင်ပေးလိုက်တာပဲငါတခြားပုံမှာသုံးဘာမှမဖြစ်ဘာဖြစ်လို့လဲဆိုရင်ဒါ creative software ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လည်းသင်တာသင်ပေးနေရအမြဲတမ်းလေ့လာနေရတာကိုယ်နဲ့ပြောမယ်ဆိုလို့ရှင်တလားလောက်ကိုအဆက်အသွယ်ပြတ်သွားရဲဆိုလို့ရှင်တော့ဘာတွေဘယ်လိုဖြစ်ကုန်မှန်းတော့မသိတော့ဘူးเนาะဘာဖြစ်လို့လဲဆိုလို့ရှင် creative software ကိုဖန်တီးခြင်းကြိုက်တယ်လို့ဖန်တီးလို့ရတဲ့ software တွေဖြစ်တဲ့အတွက်ကြောင့်မလို့အဲ့တော့ကိုအဆင်ပြေလို့အသုံးပြုကြည့်ပါဟုတ်ပြီเนาะ okay အဲ့တော့ကျွန်တော်ကနောက်ဆုံးမှသူ့ကိုကျွန်တော်အလင်းတန်းလေးပေးမယ်ဆိုလို့ရှင်ねဘာလုပ်မလဲ adjustment layer တွေကိုလာတယ်ဒီမှာ gradient fade ကိုကျွန်တော်ခေါ်တယ်အဲ့တော့ time နဲ့မှာ radial diamond အဆင်ပြေလို့ထားကျွန်တော်တော့ diamond ပဲထားလိုက်မယ်ဒီ slider bar မှာသူ့ရဲ့ဒီ highlight ကိုကျွန်တော်အကုန်လုံးဖြောင်းလိုက်မယ် transparency ဖြစ်မြင်ရအောင်လို့ပေါ့နော်ပြီးရင်ဒီမှာကျွန်တော်တို့ကဒီ color လေးတစ်ခုကိုထားလိုက်မယ်ပေါ့နော်ထားပြီးလို့ရှိရင်ဟုတ်ပြီ okay နှိပ်လိုက်ပြီးပြီးရင် okay နှိပ်လိုက်မယ်ပြီးသူ့ကိုကျွန်တော် move tool လေးနဲ့ရွှေ့ပေးလိုက်မယ် angle လေးကိုနည်းနည်းလေးပြန်ပြောင်းလိုက်ဟုတ်ပြီနော်ဒီဘက်ကနေထိုးမှာသူကဟုတ်တယ်ဒီဘက်ကနေထိုးမှာဒါပေမဲ့ကျွန်တော်အပေါ်ကနေပဲကတ်ပြီးတော့ထိုးလိုက်ပါမယ်ဒီအပေါ်နားကနေပဲကတ်ပြီးထိုးလိုက်ဒါဆိုလို့ရှိရင်ရုပ်တိရှိမယ်လို့ထင်တယ်ပြီးရင် scale လေးကိုနည်းနည်းလေးတိုးပေးလိုက် okay နော်ဒါဆိုလို့ရှိရင်သူ့ရဲ့ share လို့ကြတဲ့ပုံစံမျိုးလေးနဲ့လည်းဒါအဝင်ကွင်းကျကွက်တိဖြစ်သွားပြီလို့ထင်ပါနည်းနည်းလေးပြန်လျှော့လိုက်မယ်အလင်းတန်းလေးပြန်ပေါ်နေအောင်ပေါ့နော်ဒါဆိုလို့ရှိရင်လူချင်းမျိုး photographers တွေနားလည်းမယ်လည်းတွေ့ပေါ့နော်နားမလဲရှိလဲကျွန်တော်ပြန်ပေးပါမကြီးကျွန်တော်တို့ဒီမှာ before after အရင်ကိုမှိုက်တယ်ပေါ့နော် awesome ဖြစ်တယ် okay အဲ့တော့ကျွန်တော်ကဒီမှာသင်ခန်းစာကိုဒီမှာပဲရက်လိုက်လို့ရတော့ညာလဲပဲကျွန်တော်ချစ်တဲ့ဒီဟိုကျွန်တော်သင်တန်းသားတွေ photographers တွေသိအောင်လို့နောက်ထပ် bonus သင်ခန်းစာတစ်ခုလေးကိုကျွန်တော်ထည့်ထားသေးတယ်အဲ့ကောင်တွေကဘာလဲဆိုလို့ရှိရင်တချို့အခြေအနေမျိုးတွေမှာပေါ့နော်ဒီ studio ထဲမှာရိုက်တာပဲဖြစ်ဖြစ်ဒီအပြင်မှာလမ်းဟိုဒီ street ထဲမှာပဲရိုက်တာပဲဖြစ်ဖြစ်အမျိုးမျိုးပေါ့နော်ကျွန်တော်ရိုက်တဲ့အချိန်မှာ modern နဲ့ကိုယ်နေကအဝင်ခွင့်ကျဖ
ဖြစ်နေဖို့လိုတယ်ပေါ့နော်။ဒါမှမဟုတ်ကျွန်တော်တချို့အချိန်တွေမှာစတူဒီယိုမှာပဲရိုက်တဲ့အချိန်မှာဖြစ်အပြင်မှာပဲဖြစ်ဖြစ်ဒီအင်ဂျင်နဲ့ပတ်သက်ပြီးတော့တွန့်နေတဲ့အရာမျိုးလေးတွေအချိန်တွေမျိုးတွေဖြစ်နိုင်ပါတယ်။ဒီလိုအချိန်တွေမျိုးတွေဖြစ်တဲ့ဖြစ်ခဲ့တဲ့အချိန်မှာ Photoshop ထဲမှာဘယ်လိုမျိုးအင်ဂျင်ကိုပြန်ပြီးတော့မီးဘူးပြန်တက်ရမလဲဆိုတဲ့အရာကိုကျွန်တော်အခုသင်ပေးမှဖြစ်ပါတယ်။